အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ကတော့ချမ်းပြီအောင်ဘာသုံးနာနေပညာဖြစ်ပါတယ်ကျွန်တော်ဒီနေ့တော့ဘရာဇာဆော့ဝဲထည့်ရေးကြည့်မယ်ပေါ့နော်ဒီဘရာဇာဆော့ဝဲမှာတော့ကျွန်တော်တို့ကကိုပိုင်ဒီဝက်ဘ်ဆိုက်လင့်တွေကိုထည့်တဲ့နေလေးနဲ့တွေ့မယ်အဲ့တော့ကျွန်တော်တုံးစံတိုင်းမှာရင်ဆုံး create app for free ကိုနေလိုက်မယ်တခါတလေမှာဒီလိုမျိုးတွေပြတယ်ပေါ့နော်ဒီလိုမျိုးတွေပြလာပြီဆိုရင်ဒါသူက phone number နဲ့ကိုတက်ချိန်ခိုင်းတာပေါ့နော်ကျွန်တော် phone number ထည့်ပြီးတော့ ဖုန်းနံပါတ်ထည့်ပေးလိုက်မယ်အဲဒါပါပဲเนาะအဓိကကိုစရာဖုန်းနံပါတ်ကိုလမ်းယူတဲ့သဘောပဲပေါ့เนาะအကယ်၍တောင်းရင်အဲ့လိုလေးလုပ်ပေးလိုက်ပါပြီးတော့ကျွန်တော်ဒီမှာ individual ကျွန်တော်အောက်နားမှာတော့ browser ရှိတယ်ပေါ့เนาะကျွန်တော်ဒီမှာ browser မှာဆိုရင်ကျွန်တော်ရေးထားတယ် make first mobile browser with touch and widgets တွေ့ရတယ်เนาะအဲတို့ကတော့ဟိုအစုစုလေးနဲ့တွေ့တာပေါ့အဲကျွန်တော်လက်တွေ့ရေးပြမယ်အဲ့အတွက်ကျွန်တော်ဒီ browser ထဲကိုတစ်ချက်ဝင်လိုက်မယ် browser ထဲကိုဝင်လိုက်ပြီဆိုတော့ねကျွန်တော်ဒီလိုမျိုးတွေ့လိမ့်မယ်ဒီမှာတော့သူကဘလို့ရေးရမလဲဆိုတာကိုအသေးစိတ်ရှင်းပြထားပါတော့စားတယ်အဲ့တော့အဲ့ဒါလည်းကျွန်တော်တို့ကမလိုအပ်ဘူးအဲ့အတွက်ကျွန်တော်တို့ next ကိုနှိပ်လိုက်မယ်ကျွန်တော်ဒီမှာဆိုရင်တော့ကျွန်တော်တို့ link ထည့်လို့ရပါတော့သူကတိုက်တဲ့ခေါင်းစဉ်ပေးမယ်ပြီးရင်တော့ကျွန်တော်တို့ရဲ့ website link တစ်ခုထည့်မယ်ပြီးပုံတစ်ပုံထည့်မယ်ပေါ့နော်အားလုံးဘယ်နှစ်ခုပါလဲဆိုတော့ 6 ခုထိပါတယ်ပေါ့နော်ထက်ထည့်ခြင်းလဲ add move ကနေထည့်လို့ရတယ် also တော့ background image ပုံပေါ့နောက်ကန် background ပုံပေါ့ တွေ့ site ကတော့ 1080 ရှိတယ်ပေါ့အဲ့တော့ background ပုံရင်ထည့်လိုက်မယ်ကျွန်တော်တို့အဲ့ဆိုရင်ကျွန်တော်အပေါ်ဆုံးမှာကျွန်တော်တို့ထည့်ရတာပေါ့နော်ကျွန်တော်အရင်ဆုံး Google ရင်ထည့်မယ်ပေါ့နော်လူအသုံးများတဲ့အလေးပေါ့ Google လို့ပေးလိုက်ပြီးပြီးရင်ကျွန်တော် Google link ကိုတွက်ရှာမှာဖြစ်ပါတယ် Google Docs ရလို့ရှိရင်ကျွန်တော်ချက်ကြည့်လိုက်မယ်။အဲ Google လိပ်စာကို copy ကူးမယ်ပြီးရင်ကျွန်တော်ဒီမှာထည့်လိုက်မယ်။ပြီးရင်ကျွန်တော်တို့ဓာတ်ပုံမှာကျွန်တော်က Google ဖြစ်တဲ့အတွက် Google ပုံ link ထည့်ပေးလိုက်မယ်။ဒါတော့ကပုတ်ကိုဒီပုံထဲက internet ကရှာပါတော့။ပြီးရင်တော့ကျွန်တော် YouTube ပါ YouTube link ထည့်လိုက်ရပါတော့။အဲကိုကေပြီး YouTube ပြီးပါလားမလဲဆိုတော့အဲ Facebook ပေါ့နော် Facebook ကတော့ဒီမှာဝင်လို့ရမှာမဟုတ်ဘူး။ဘာလို့ဆို VPN ခံနေရမှာဆိုတော့ကျွန်တော် Facebook မလုပ်တော့ဘူး။တခြား website ထည့်လိုက်မယ်နော်။တခြား website ဆိုတော့ဘာထည့်ရင်ကောင်းမလဲကြည့်လိုက်။အဲ Google Map ထည့်လိုက်မယ်ပေါ့နော်။ Okay, now the Kuwajaro, Chinaru. Application is down here at a website with him, you know? ကျရဲ့ထည့်ပေါ့နော်ကျွန်တော်ကတော့အစဉ်ပြေးလေး link တက်လို့မယ်နမူနာယူပြလိုက်တာထည့်လိုက်မယ် copy ကူးထည့်လိုက်မယ်ဒါဆိုရင်တချို့ China ဖုန်းတွေလည်းဟို application down ချင်ဒီထဲကလည်းဝင် down လို့ရတဲ့သဘောမျိုးပေါ့ဗျာနော်
ပြီးတော့ဒီရှောင်းမီဖောင်းဝဲဒီရှောင်းမီဒွတ်ဒီဖောင်းဝဲဒီရွန်နေဒေါင်းလိုရတဲ့လင်းလေးတစ်ခုထည့်ပါမယ် ကဲနောက်ဆုံးဖိုင်နယ်ပေါ့နော်ဖိုင်နယ်ကကျတော့ကျွန်တော်ဗာထည့်အောင်ကောင်းမလဲဆိုတော့ဟိုထည့်လိုက်မယ်ကျွန်တော်ဟိုကွန်ပျူတာဆော့ဖ်ဝဲတွေကိုစုထားတဲ့ဝက်ဘ်ဆိုက်လင့်လေးထည့်ပေးလိုက်မယ်နော် ပုံကူတော့ကျွန်တော်အစီအပြေတဲ့ပုံလေးတစ်ပုံထားလိုက်မယ် sorry ကျွန်တော်ပုံလေးပဲထားလိုက်မယ်နော်ဒါဆိုရင်တော့ကျွန်တော်တို့ကအားလုံးပေါင်း 6 ခုပေါ့နော် 6 ခုထည့်ပြီးသွားပြီလင်းနေထည့်ခဲ့ခြင်းနေဆိုရင်တော့ကျွန်တော်ဒီမှာဒီအောက်ဆုံးမှာဒီ add mode ဆိုတာရှိပေါ့ထည့်တယ်ပေါ့နော်အဲ့လောက်အများကြီးဆိုရင်တော့မကောင်းဘူးပေါ့ကျွန်တော်ကဒီလောက်ပဲထည့်မယ်ပြီးရင်တော့ကျွန်တော်ဒီမှာ background image ထည့်မယ် ပြီးတော့ next ကိုနေမယ် next ကိုနေတော့အပိုင်း 3 ပိုင်းရှိတယ်ပေါ့နော်တော်တယ်မှာရေးပြတာလေ choose the home page title တော်ဒီစာမျက်နှာကိုမြင်ရတဲ့စာမျက်နှာကြီးရဲ့ဒီကျွန်တော်မြင်ရတဲ့ဒီစာမျက်နှာကြီးပေါ့နော်ဒီစာမျက်နှာကြီးရဲ့ style design ဘယ်လိုထားမှလဲလို့မေးတာเนาะအဲ့တော့ကျွန်တော်တို့ကအရင်ဆုံးဒီမှာကြည့်လိုက်မယ်ဒီမှာ widgets နဲ့ထားမယ် ဒါတော့ custom home page ပေါ့နော် custom home page ထားမယ်ဆိုတော့ html file နဲ့မှရပါတော့နားမလဲဆိုကြော်လိုက်ပါအဲ website ပေါ့ကိုယ့်ရဲ့ custom website ပေါ့ဒီဆိုဝယ်ပွင့်တာနဲ့ကိုပြစေချင်တဲ့ website အရင်ပေါ်နေတာပေါ့နော်အဲ့ကျွန်တော်အဲ့ဒါတွေမထားဘူး widgets နဲ့ထားမယ်နော် widgets နဲ့ထားမယ်ဆိုတော့ကျွန်တော်ဒီမှာသူက widgets style ရှိတယ်ဘယ်လိုပုံစံယူမှာလဲပေါ့ ကျွန်တော်ကဒီ weather ဒီရာသီဥတုကြည့်တာပေါ့နော်ဒီရာသီဥတုကြည့်တာလည်းမကောင်းဘူးဒီ bombat widget style ကိုယူလိုက်မယ်နော်ကျွန်တော်ဒီမှာ bombat widget style ဆိုရှိတယ်အားလေးယူပြီးကျွန်တော် next ကိုနှိပ်မယ်အဲ့တော့ style ယူခိုင်းတော့ပါဗျာကျွန်တော်ဒီသူ့ရဲ့ style ပေါ့ two bar style တို့အဲ position တို့ဘာလို့ယူကြိုက်တာယူဒီ design လေးယူမယ် design လေးယူမယ်ပြီးရင် draw position မှာ draw ဆိုဒီဘက် B ကမီနူးပုံစံလေးပြောတာပါအဲ draw ထည့်မယ်ဆိုရင်ဒီ draw position လေးယူပါနော်ဒါအမှန်ကြီးပြုတ်လိုက်မယ်အပြီးတော့အောက်မှာတော့ဒီ full screen မှုတွေဘာမှလုပ်စရာမလိုဘူး design ထားမယ်ပြီးတော့ next ကိုနှိပ်လိုက်မယ်ပြီးတော့ application name ပြီးခဲ့ပါနော် CMA browser လို့ကျွန်တော်ပြလိုက်မယ်ပြီးရင်တော့ next ကိုနှိပ်မယ်သုံးဆန်တိုင်းမှာ next ပြီးတော့ create ပေါ့နော် okay ဒါဆိုကျွန်တော်သုံးဆန်တိုင်းမှာ download လုပ်မယ် .apk ကိုယူမယ်ခဏစောင့်လိုက်မယ် ชาดิรุเอรอเนเนเลอตันဝင်ပြီးတော့เนเนเลไอ้ဖြားခြင်းဖြစ်နေလို့အတန်เนเนเลဝင်ဖြစ်တာโอเคဒါဆိုရင်ကျွန်တော်ဒေါင်းသွားပြီခဏစောင့်လိုက်မယ်အဲဒါဆိုရင်တော့ကျွန်တော်တို့ဒေါင်းလို့ပြီးသွားပြီအားဆိုရင်သူကျွန်တော်တို့ install လုပ်မယ်အဲ့အတွက်ပွင့်လိုက်မယ်ခဏစောင့်လိုက်မယ်နော်ကျွန်တော်
ဒါကတော့ကျွန်တော်ဆော့ဝဲကိုကျွန်တော်ပြန်ပြီးတော့ရန်ကြည့်တာပေါ့နော်နမူနာပြန်ရှင်းထားတာဘယ်လိုပုံစံလဲဆိုတော့ပြန်ကြည့်တာပေါ့ Okay, jenah sawai tina ya bhavi. Tumala ya yuwa no CMA browser zubi jo dwe bhi. Aile chanah chanai poin lai me. Okay, that's why you know, Chiru, she like this, so we are, Puella, you know. The Puella Jimabe, Chiru, the Share, Azoma, no Guru Jinao, Shai Shalu Yare, Timara Chiru, take it, Google YouTube, Google Map, APK, download her, Mi Fanway, download Yareha, PC, so what it download Yareha, no? Okay, the Lulu Baby. Tazana Chiru, Chiru, take it, Lily, to Dimateraje, Abbe, don't be a little download. ยาเนาะโอเคဒီသင်ခန်းစာကတော့ကျွန်တော်တို့ဒီဘရာဝဇာမှာကျွန်တော်ဒီလိုပေါ့เนาะကိုလိုချင်တဲ့ အဲကျွန်တော်ဒီနီလအသုံးဝင်လာမှွယ်လာတော့ဆိုတော့ဟိုချိုင်းနာလုံးတွေပေါ့နော်ဒီဂူဂယ်များတဲ့အလုံးတွေမှာဆိုရင်ကျွန်တော်တို့ကဒီနီလအသုံးပြုပြီးတော့ကျွန်တော်တို့ကျွန်တော်တို့လိုချင်တဲ့ဆော့ဝဲတွေတိုင်းထောင်းဟန်လို့ရတယ်အဲနောက်တစ်ချက်ကဒီဂူဂယ်ရဲ့ဝင်သုံးလို့ရအောင်လုပ်လို့ရတယ်ယူတျူဘ်ရဲ့ဝင်သုံးလို့ရအောင်လုပ်လို့ရတယ်ပေါ့နော်ဟုတ်ပြီနော်အားလုံးကျေးဇူးတင်ပါတယ် ဒီနီလတိုင်းလာရေးကြီးဖို့ဖိတ်ခေါ်ပါတယ်